မိုးလီဝဲသားနယ်ဇလာဘေးရညွှန်ကြားမှုဦးစီးဌာနကနေဖေဖော်ဝါရီလ၁၁ရက်ဒီကနေ့နဲ့ခုနှစ်နာရီအချိန်ထုတ်ပြန်လိုက်တဲ့သတင်းကိုကြေညာပါမယ်ရှင်။ကပလီပင်လယ်ပြင်တောင်ပိုင်းဘင်္ဂလားပင်လယ်အော်တောင်ပိုင်းနဲ့အနောက်အလယ်ပိုင်းတို့တွင်တိုင်အသင့်အကျဲမှတိုင်ထူထန်နေပြီးကပလီပင်လယ်ပြင်မြောက်ပိုင်းနဲ့ကျန်းမင်္ဂလာပင်လယ်အော်တို့တွင်တိုင်အင်းငယ်ဖြစ်ထွန်းနေပါတယ်။ဒီက
ဖြစ်တွန်းပြီးကြားတိုင်းဒေသကြီးနဲ့ပြည်내တို့တွင်အများအပြားသာယာပါမယ်မြန်မာပင်လယ်ပြင်နဲ့လှိုင်းနိုင်ငံမှာလှိုင်းအသင်အတင်ရှိပါမယ်။လှိုင်းမြန်မာမြန်မာကမ်းဝဲတစ်လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့တွင်၃ဘီမှ၅ဘီခန့်ရှိနိုင်ပါတယ်။နောက်နှစ်ရက်အတွက်ခမ်းမကြကတော့ကချင်ပြည်နယ်တွင်နေရာကွက်ကြောင့်မိုးဆက်လက်ထိဆုံးရနိုင်ပါတယ်။နေပြီးတော့ရန်ကုန်မြို့နဲ့မန္တလေးမြို့အနီးတစ်ဝိုက်အတွက်ဒီကနေ့ညနေထိခမ်းမကြကတော့အများအပြားသာယာပါမယ်ရှင်။